အားလုံးပဲမင်္ဂလာပါဗောမြတ်မာဖေ့စ်ဘွတ်ပေးနဲ့ယူကျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေစံချိန်တင်မှတ်တန်းတွေဆိုတာကချွတ်ဖြတ်သွားနိုင်မှုခင်းလာပါတယ်ဘာကြောင့်လဲဆိုတော့စံချိန်တင်မှတ်တန်းတွေကိုတင်ရှိနိုင်မှုအတွက်ခက်ခဲတဲ့ကြိုးပမ်းအားထုတ်ရလေးရှိပြီးတော့သူများနဲ့မတူတမှုထူးခြားတဲ့စွမ်းဆောင်ရည်လိုအပ်လိုပဲဖြစ်ပါတယ်အဲ့လိုချွတ်ဖြတ်ဖို့ခင်းလာတ
ချင်းလေးကိုအကြောင်းကိုထပ်ဆက်ပေးမှာဖြစ်ပါတယ်။နံပါတ်၁ပြက္ခဒိန်တစ်နှစ်အတွင်းမှာစံချိန်တင်ကိုသွင်းခဲ့တဲ့မက်ဆီရဲ့စံချိန်။နှစ်တစ်နှစ်အတွင်းမှာဘောလုံးသမားတဦးအနေနဲ့ professional ဘောလုံးပွဲတွေမှာသွင်းကိုဘလောက်ထိမြန်မြန်သွင်းယူနိုင်မယ်လို့ထင်ပါသလဲ။ဘောလုံးသမားတဦးအတွက်တစ်နှစ်တာဂိုးသွင်းစံချိန်ကတော့ဂိုး40လောက်ဆိုရင်တော့အတော်အများလာပြီလို့ဆိုရမှာပါ။ဒါပေမဲ့မက်ဆီရဲ့စံချိန်တစ်ခုကတော့အားသင့်စရာကောင်းလာပါတယ်။မက်ဆီအနေနဲ့ပြက္ခဒိန်နှစ်တစ်နှစ်အတွင်းမှာသွင်းယူနိုင်ခဲ့တဲ့ဂိုးစုစုပေါင်းကတော့62ဂိုးထိရှိခဲ့ပြီးတော့အဆိုပါစံချိန်ကိုပြန်ပကင်းခြေစွမ်းနေပိုင်ဆိုင်ခဲ့တဲ့2012ခုနှစ်အတွင်းမှာပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်။မက်ဆီအနေနဲ့အဆိုပါစံချိန်တင်မှတ်တမ်းကိုရခင်ကိုအများဆုံးသွင်းယူထားတဲ့ဂျာမနီတိုက်စစ်မှူးကြီးဂက်မူလာရဲ့စံချိန်85ခုကိုကျော်ဖြတ်ပြီးတော့မှပိုင်ဆိုင်နိုင်ခဲ့တာဖြစ်တာကြောင့်စံချိန်ချိုးသွားတဲ့စံချိန်တစ်ခုလည်းဖြစ်ပါတယ်။လက်ရှိမှာတော့ Blondie ရောစု6ချိန်ပိုင်ဆိုင်ထားခဲ့တဲ့မက်ဆီရဲ့အဆိုပါစံချိန်ကိုတော့လိုက်မိနိုင်မှုဆိုတာမဖြစ်နိုင်တော့ပါဘူး။နံပါတ်2ချန်ပီယံလိလူသားဆီယိုနယ်ရိုရဲ့စံချိန်ချန်ပီယံလိပြိုင်ပွဲနဲ့ပတ်သက်ပြီးဘောလုံးလောကရဲ့ဆီယိုနယ်တို့ကိုရှင်းပြနိုင်သူရှားပါပါလိမ့်မယ်။ဆီယိုနယ်တို့ကရီယယ်မက်ဒရစ်နဲ့အတူချန်ပီယံလိဖလားကို3-0တိုက်ရယူထားနိုင်ခဲ့သလိုကစားသမားဘွားမှာချန်ပီယံလိဖလားစုစုပေါင်း5ချိန်အထိရရှိထားပါရယ်။ရီယယ်မက်ဒရစ်အသင်းအတွက်10ချိန်မြောက်ချန်ပီယံလိဖလားကိုရယူနိုင်ခဲ့တဲ့2013-2014ဘောလုံးရာသီမှာတော့ဆီယိုနယ်တို့ကချန်ပီယံလိပြိုင်ပွဲတရာသီအတွက်မှစုစုပေါင်း18ဂိုးအထိသွင်းယူပေးခဲ့ပြီးလက်ရှိအချိန်ထိတော့ UCL တရာသီအတွင်းဂိုးသွင်းအများဆုံးကစားသမားဖြစ်စံချိန်မှတ်တမ်းကိုပိုင်ဆိုင်ထားပါတယ်။ချန်ပီယံလိပြိုင်ပွဲကဘောလုံးပွဲတီတက်ရောက်နိုင်မှာမှစုစုပေါင်း10ပွဲသာကစားဖို့ရမှာဖြစ်တာကြောင့်ဆီယိုနယ်ရဲ့18ဂိုးစံချိန်ဆိုတာကချိုးဖြတ်သွားနိုင်ဖို့အတော်လေးကိုမလွယ်ကူလိုက်အလုပ်ဖြစ်ပါတယ်။ဒါကြောင့်လဲဆီယိုနယ်ကိုချန်ပီယံလိလူသားလို့နာမည်ပြောင်းပေးထားကြတာဖြစ်ပါတယ်။နံပါတ်3ကိုမနစ်အတွင်း5ဂိုးသွင်းခဲ့တဲ့လီဝန်ဒော့စကီရဲ့စံချိန်ဘိုင်ယန်မြို့နယ်တိုက်စစ်မှူးကြီးလီဝန်ဒော့စကီရဲ့စံချိန်ကတော့လက်ဖြားခါလောက်ပါတယ်။တကယ်ဆိုရင်တိုက်စစ်မှူးတူဖြစ်လင်ကစားဘောလုံးပွဲတစ်ပွဲမှာဂိုးသွင်းနိုင်မှုအခွင့်အရေးများစွာရရှိဖို့ဆိုတာလည်းခက်ခဲလာပါတယ်။ဒါ့အပြင်ရလာတဲ့အခွင့်အရေးတွေကိုလည်းမလွဲချော်အောင်လို့အသုံးချသွားနိုင်မှုကလည်းအရေးကြီးပါတယ်။ဒါပေမဲ့အချိန်တိုတိုလေးအတွက်မှရတဲ့အခွင့်အရေးကိုအပိုင်အသုံးချပြီးဒီလိုစံချိန်တစ်ခုကိုတင်ရှိနိုင်မှုဆိုတာကရောဒါကတကယ်ကိုကြီးကျယ်တဲ့ကစားသမားတွေသာလုတ်ပြတ်နိုင်တဲ့စံချိန်တွေမှတ်တမ်းပါဒီစံချိန်ကိုလီဝန်ဒော့စကီက2015ခုနှစ်ကကစားခဲ့တဲ့ဘွန်ဒလီကာပွဲစဉ်မှာပြန်မှတ်ဦးဖတ်အသင်းဘက်ကို6မိနစ်အတွင်းမှာ5ဂိုးသွင်းယူပြီးစံချိန်တင်နိုင်ခဲ့တာဖြစ်ပါတယ်ထူးခြားတာကတော့လီဝန်ဒော့စကီဟာဒုတိယပိုင်းမှာလူစားဝင်လာခဲ့တာဖြစ်ပါတယ်နံပါတ်၄ကမ္ဘာဖလား3ချိန်ရပီလီရဲ့စံချိန်ပီလီကတော့ဘောလုံးသမားရဲ့ထာဝရအကောင်းဆုံးကစားသမားတစ်ဦးဖြစ်သတ်မှတ်ခြင်းခံထားရသူဖြစ်ပါတယ်။ဘရာဇီးဘောလုံးသမားရဲ့အထင်ကြီးပုဂ္ဂိုလ်တစ်ဦးဖြစ်တဲ့ပီလီကိုပလဲနဲ့လို့နာမည်ပြောင်းတက်ပြီးတော့ခေါ်ဝေါ်လေးရှိပါတယ်။ပလဲနဲ့ခေါ်ပီလီရဲ့အပြောင်မြောက်ဆုံးဆွမ်းဆောင်ရည်ကတော့ဘရာဇီးတင်းနဲ့တူကမ္ဘာဖလားကို3ချိန်တိတိရယူပိုင်ဆိုင်ထားနိုင်တာပဲဖြစ်ပါတယ်။အဆိုပါ3ချိန်စလုံးမှာလည်းပီလီကဘရာဇီးတင်းအတွက်အရေးပါဆုံးအခန်းကဏ္ဍကနေပါဝင်ခဲ့တာဖြစ်ပါတယ်။ကမ္ဘာဖလားပြိုင်ပွဲမှာ၄နှစ်မှတစ်ချိန်သာကျင်းပတဲ့ပြိုင်ပွဲဖြစ်တာကြောင့်ဖလား3ချိန်ရပီလီရဲ့စံချိန်ကိုဘလူးမကိုချိုးဖြတ်လို့ရမှာမဟုတ်တဲ့အစဉ်ချင်းတစ်ခုဖြစ်တရှိနေရပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတက်ဆက်ပေးခဲ့တာကတော့ဘောလုံးလောကရဲ့ချိုးဖြတ်ဖို့မလွယ်ကူတဲ့တူးချင်းစဉ်ချင်းလေးခုပဲဖြစ်ပါတယ်။ပရိသတ်ကြီးတို့အနေနဲ့နောက်ထပ်ချိုးဖြတ်ဖို့မလွယ်ကူတဲ့တူးချင်းစဉ်ချင်းလေးကိုသိရှိအောင်မယ်ဆိုရင်လည်း comment နဲ့မှရေးသားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်။နောက်ထပ်ဒီမှာတက်ဆက်ပေးအောင်မယ်ဆေးဝါးစားစရာဘောလုံးအကြောင်းအရာတွေကိုလည်းနားဆင်အားပေးကြပါအောင်နော်။